အားလုံးပဲမင်္ဂလာပါ။အဲဒီကောက်တော့ကျွန်တော်တို့က AutoCAD သင်ခန်းစာတွေကို YouTube ကနေပြီးတော့အခမဲ့ဘယ်လိုလေ့လာလို့ရလဲဆိုတာကိုကျွန်တော်ရှင်းပြခြင်းပါတယ်။အဲ့တော့ AutoCAD ကိုကိုကအခြေခံရှိသည်ဖြစ်သည် AutoCAD ကိုအခြေခံမရှိတဲ့သူတွေဖြစ်သည် AutoCAD ကိုတော့အခြေခံလေ့လာဘူးတယ်။ဒါပေမဲ့မေ့နေတာတို့သင်တန်းတက်ဖို့အချိန်မရှိတာတို့ပြန်နှွေးနေတာတို့ဆက်ပြီးတော့လေ့လာနေတယ်ဆိုလို့ရှိရင် YouTube ကနေအခမဲ့လေ့လာလို့ရတဲ့နည်းလမ်းလေးတစ်ခုကိုကျွန်တော်တို့ညွှန်ပြပေးခြင်းပါတယ်။โอเคကျွန်တော် YouTube ကိုသွားမယ် YouTube ထဲမှာမြန်မာ AutoCAD user MAUC ဆိုတဲ့ page ကိုကျွန်တော်တို့ share လိုက်ပါမယ်အဲ့ဒီ YouTube channel ထဲမှာကျွန်တော်တို့ video တွေအများကြီးအခုလိုမျိုးတွေ့ရပါလိမ့်မယ်ဒါပေမဲ့ video တွေကအခုမှစပြီးတော့လေ့လာမဲ့သူတွေအတွက်ဟိုဘယ်ကနေစပြီးတော့ကြည့်ရမလဲမသိလို့ရှိရင်ကျွန်တော်တို့ရဲ့ဒီ channel ထဲမှာ playlist ဆိုတာရှိတယ်ဗျ playlist ကိုသွားမယ်နော်အဲ့တော့ playlist ထဲမှာ AutoCAD နဲ့ပတ်သက်တဲ့လုံးဝစပြီးတော့အခြေခံအခုမှစပြီးတော့လေ့လာမဲ့သူတွေကကြတော့အောက်ဆုံးနည်းဆင်းလိုက်မယ်ဆိုလို့ရှင်အဲ AutoCAD basic course MAUC မြန်မာဆိုပြီးတော့ကျွန်တော်တို့playlist လောက်ထားရှိတယ်အဲ့ဒီ AutoCAD basic course မှာကြတော့ basic အခြေခံအစပြီးတော့သင်ခန်းစာတွေကိုကျွန်တော်တို့က day လိုက်ပေါ့နော် unit လိုက်ပေါ့တစ်ကနေစပြီးတော့နောက်ပိုင်း project တွေဆွဲတဲ့အထိကျွန်တော်တို့အများကြီးဆက်ပြီးတော့ဒီမှာလေ့လာသွားလို့ရတယ်တကယ်လို့ကိုက AutoCAD 2D ကိုတော့အခြေခံရှိတယ်အဲ 3D နဲ့ပတ်သက်ပြီးတော့လေ့လာခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော်တို့ရဲ့ဒီ YouTube channel ရဲ့ playlist ထဲမှာပဲ 3D နဲ့ပတ်သက်ပြီးတော့ 3D AutoCAD 3D basic ဆိုပြီးတော့ modeling အကြောင်းအရာတွေ project တွေကိုလေ့လာလို့ရတယ်။အဲကျွန်တော်တို့ဒီပုံမှန် AutoCAD basic ကြီးအပြင် isometric တွေနောက်တစ်ခုကျတော့ project နဲ့ပတ်သက်တဲ့ project drawing တွေကိုကျွန်တော်လေ့လာမယ်ဆိုလို့ရှိရင် project နဲ့ပတ်သက်တဲ့အကြောင်းအရာတွေ AutoCAD project drawing တွေနောက်ပြီးတော့ 2D project တွေရှိတယ်။နောက်ဒီတခြားသောAutoCAD နဲ့ပတ်သက်တဲ့ command တွေပေါ့နော်အဲ့တော့ဒီ reference အကြောင်းတွေနောက်ပြီးတော့ knowledge video တွေပေါ့ဒါတွေအားလုံးကိုကျွန်တော်တို့အခု MAUC ရဲ့ YouTube channel ကနေပြီးတော့အခမဲ့အခလုံးလေ့လာလို့ရပါတယ်